공장이 되나? ဒီတော့ကျွန်တော်တို့စကားတွေလည်းညာကြီးပြောကြည့်ကြပါဦးဒီကအခုခဏဒါဟိုထမ်းဆောင်ခဲ့တဲ့စာရေးဆရာကေဒီတာတင်းစားဆရာသုတေးဆရာတော်ကာရရဲ့ဆရာလူမရှိမိတ်ဆွေသာရှိတယ်ဆိုတဲ့စကားကိုအင်မတန်ပေါ်ကြပြီအဲ့ဒီအတိုင်းဖြစ်သုံးခဲ့တဲ့သူကိုယ့်ကိုဆရာလူလိုဆက်ဆံတဲ့သူကိုတော့တည်တည်ကြည်နဲ့အကျိုးအပြည့်ဆက်ပြီးပေါင်းသင်းတတ်တဲ့သူကဒါပေမဲ့ဖေဖေအားသူယုံကြည်ရာဟုတော့စ